ရခိုင်ပြည်နယ်မြောက်ပိုင်းမှာ2019ခုနှစ်ဩဂုတ်လကစပြီးတော့မြန်မာစစ်တပ်ရဲ့နေမြေရှင်းလင်းမှုတွေကြောင့်ရိုဟင်ဂျာမွတ်စလင်အများစုပါဝင်တဲ့ဒုက္ခသည်9သိန်းကျော်အိမ်နီးချင်းဘင်္ဂလားဒေ့ရှ်နိုင်ငံဘက်ကိုထွက်ပြေးခဲ့ရတယ်လို့မြန်မာနိုင်ငံအတွင်းကဒုက္ခသည်စခန်းတွေမှာခိုးလုံနေတဲ့အလားတူဒုက္ခသည်1သိန်း2000ကျော်ရှိနေပါတယ်။ဒီဒုက္ခသည်တွေအတွက်အနာဂတ်ဘဝတွေကမရေရာတယ်လို့စိုးရိမ်မှုတွေအပြည့်ရှိနေပါတယ်။ပြည်တွင်းမှာပဲအိုးအိမ်ဆွန့်ခွာထွက်ပြေးနေရတဲ့ရိုဟင်ဂျာမွတ်စလင်ဒုက္ခသည်တွေခိုးလုံနေတဲ့စခန်းတွေကိုပိတ်ဖို့ဆန္ဒရှိကြောင်းမြမအစိုးရကပြောနေပေမဲ့ဒုက္ခသည်တွေကတော့သူတို့စွန့်ခွာလာခဲ့တဲ့နေရာတွေမှာပြန်လည်နေထိုင်ခွင့်မရမှာကိုစိုးရိမ်နေကြတာပါ။ရခိုင်ပြည်နယ်ကနေပိတ်ဖို့လာတဲ့သတင်းကိုမက်ခင်ပြူထွေးကတင်ပြပေးပါမယ်ရှင်။ဒီနေရာကတော့ပြီးခဲ့တဲ့2019ခုနှစ်ရခိုင်ပြည်နယ်အတွင်းမှာဖြစ်ပွားတဲ့အကြမ်းဖက်ပြစ်ခတ်ခါတွေကြောင့်အိုးအိမ်စွန့်ခွာထွက်ပြေးခဲ့ကြရတဲ့ရိုဟင်ဂျာမွတ်စလင်ဒုက္ခသည်တသိန်း2000ကျော်ခိုးလုံနေတဲ့ဒုက္ခသည်စခန်းပေါင်း18ခုတည်းကတခုဖြစ်ပါတယ်။နိုင်ငံသားဖြစ်ခွင့်ငင်းပယ်ခံရသူတွေအများပြားရှိနေတဲ့ဒီဒုက္ခသည်စခန်းထဲမှာကျန်းမာရေးဆောင်ရှောက်မှုအလုတ်အကိုင်နဲ့ပညာရေးအခွင့်အလမ်းတွေမရကြပါဘူး။တကွေးအသက်ရှင်မှုနဲ့ကျန်းမာရေးဆောင်ရှောက်မှုမရှိတဲ့အခြေအနေမှာအထူးသဖြင့်အမျိုးသမီးနဲ့မိန်းကလေးငယ်တွေကတော့အခက်အခဲတွေကိုပိုပြီးခံစားကြရတယ်လို့ရိုဟင်ဂျာမိခင်တူကပြောပါတယ်။စခန်းထဲမှာနေရတာကကျမတို့အတွက်အရန်ခက်ပါတယ်။နေထိုင်စားတောက်မှုအခြေအနေကြောင့်ကျန်းမာရေးရလည်းထိခိုက်ရတယ်လို့မျိုးဒီဆေးဝါးကုသခွင့်လည်းရဖို့မလွယ်ပါဘူး။ဒီမှာဆရာဝန်ဆိုတာမရှိဘူးလေ။တကယ်လို့ကိုဝင်တဲ့တယောက်ကမီးဖွားရတာခက်လို့များဆေးကန်းတစ်ခုခုသွားမှရမယ်ဆိုရင်တော့ကလေးတွေကိုပဲရှိပါရဲ့ရှင်။ဒေါက်ဆန်းစုကြည်ဦးဆောင်တဲ့မြန်မာအစိုးရကတော့ရခိုင်ပြည်နယ်အရေးကိုဖီယာနန်အကြံပေးကော်မရှင်ရဲ့အကြံပြုချက်နဲ့အညီဆောင်ရွက်နေတဲ့အကြောင်းပြောပါရစေ။ဒီအထဲမှာမွတ်စလင်နဲ့ဗုဒ္ဓဘာသာအတိုင်းဝိုင်းနှစ်ခုစလုံးအတွက်စီးရနွမ်းပါမှုအခြေအနေတွေကနေရုံထွက်နိုင်အောင်ကူညီပေးနိုင်မဲ့အခြေခံအဆောက်အပိုင်းဆိုင်ရာရင်းနှီးတိစောက်တာတွေကိုလှုပ်သွားဖို့ဆိုတာပါပါတယ်။ဒါပေမဲ့ရင်ဂျာရေးလှုပ်ရှားသူတွေနဲ့လူခွင့်ရေးအဖွဲ့တွေကတော့အစိုးရရဲ့မူဝါဒတွေဟာလူမှုအတိုင်းဝိုင်းကြားခွဲခြားမှုတွေပိုဖြစ်စေပြီးဒီဒုက္ခသည်တွေကိုနိုင်ငံသားအဖြစ်အသိမှတ်ပြုဖို့ကိစ္စကိုတော့အာရုံစိုက်လှုပ်ဆောင်တာမရှိဘူးလို့ဝေဖန်ကြပါတယ်။လက်တော်မှာတော့အာနာပိုင်တွေကဒီဒုက္ခသည်စခန်းတွေနဲ့အနီးအနားမှာဒုက္ခသည်တွေအခြေချနေထိုင်နိုင်ဖို့အတွက်အင်အားတိစောက်တာတွေလုပ်နေပါတယ်။ဒုက္ခသည်စခန်းတွေထဲမှာခက်ခက်ခဲခဲရုန်းကန်နေထိုင်နေကြတဲ့အမျိုးသမီးတချို့ကတော့သူတို့ရဲ့ကလင်းငယ်တွေကြောင်းတက်ခွင့်ရစေခြင်းကြပါတယ်။အဲ့လိုအခွင့်အရေးရဖို့အတွက်သူတို့ရတဲ့အစားအစာခွဲတဲ့နဲ့လဲရမယ်ဆိုရင်တော့အစာငတ်ခံလဲယူပြီးကလင်းငယ်တွေကိုကြောင်းပို့ခြင်းတယ်လို့ပြောကြပါတယ်။ဒုက္ခသည်စခန်းထဲမှာနေရတာကအချင်းနောင်တစ်ခုကြက်ချံတစ်ခုထဲမှာနေရတယ်လို့ပါပဲ။စေချောတဲ့တွေအိမ်အောင်ရှယ်မိဘတွေနဲ့တက်ကြီးရွယ်ဦးတွေအားလုံးအခန်းချင်းလေးထဲမှာအကုန်စုနေဖို့ဆိုတာမသင့်လျော်ပါဘူး။ဒီဒုက္ခသည်စခန်းထဲကမိခင်အတော်များများကတော့သူတို့ရဲ့ကလင်းငယ်တွေလူမှုအတိုင်းဝိုင်းအတွင်းမှာအရင်ကလိုအေးအေးချမ်းချမ်းပြန်လည်နေထိုင်ခွင့်ရဖို့ကိုပဲမျှော်လင့်နေတဲ့အကြောင်းပြောဆိုကြပါရရှင်။